စကိုင်းတိုင်းလွမြောက်နယ်မြေတနေရာမှာတပ်ဖွဲ့အသစ်တစ်ခုတီထောင်ခဲ့ပြီးတပ်ဖွဲ့ဝင်တွေကိုဇွန်လ4ရက်မှာလက်နက်တွေတပ်ဆင်ပေးခဲ့ကြပါတယ်။အဲ့ဒီတပ်ဖွဲ့အသစ်နာမည်ကအညာဒေသတော်လှန်ရေးအထူးတပ်ဖွဲ့ Special Troop of အညာ Revolution ဖြစ်ပြီးစကိုင်းတိုင်းနဲ့မကွေးတိုင်းအတွင်းထဲမှာစစ်ရေးလှုပ်ရှားမှုတွေကိုပြုလုပ်သွားဖို့ဖြစ်တယ်လို့အတွင်းရေးမှူးကိုဆန်ကပြောပါတယ်။အညာဒေသတော်လိုင်းအထူးတပ်ဖွဲ့မှာရဲဘော်ရဲမေတွေဟာလူအောင်းတွေဖြစ်ကြပြီးလူသစ်ထက်မှန်တိုးတာအနေချင်းရှိပေမဲ့နှစ်ရာခိုင်နှုန်းအထက်မကျော်ဘူးလို့ကိုဆန်ကပြောပါတယ်ဖွဲ့တယ်မဖွဲ့ခင်မှာကျွန်တော်တို့ကတော်လန်ရေးကိုတူမီတွေနဲ့စားကြတဲ့သူတွေကြီးပါပဲကျွန်တော်မှရှိတဲ့တင်နန်းမှုတွေအတီးတီးတဆုတဆိတ်မှုတွေအတီးတီးကလည်းပထမဦးဆုံးတိုက်ပွဲကလေးကပါဝင်လာတဲ့သူတွေပေါ့ရဲမေတွေအားလုံးကလည်းပြောရရင်တို့ရဲ့စစ်စွမ်းရည်တွေအဆင့်မြင့်တင်လာတယ်ဗောနော်တဆင့်မီတဆင့်စွမ်းရည်တွေမြင့်တင်လာတယ်ဒီချိန်မှာကနိုင်ငံတော်ကကြက်တဲနေတဲ့အချိန်ခက်ခဲနေတဲ့အချိန်ရာအားလုံးကစည်းကြီးနေတဲ့အချိန်ဗောနော်ဒီအချိန်မှာကျွန်တော်တို့ကအပေါ်ဆုံးဖြစ်တဲ့ကျွန်တော်တို့အသက်တွေကိုကျင်းပြီးတော့ဒီအချိန်မှာကျွန်တော်တို့ထွက်ပေါ်လာတယ်ဗောနော်လက်ရှိအညာဒေသမှာစစ်ကောင်စီတပ်ကလေကြောင်းနဲ့အပြင်းထန်ဗုံးကြဲတိုက်ခိုက်တာတွေဇက်တိုက်ဆိုသလိုလုပ်နေပြီးတပ်တင်းနှင်းစင်းမွဲတွေကိုသတိကြီးကြီးနဲ့အတူချုံးပြီးလှုပ်ဆောင်နေရတယ်လို့ပြောပါတယ်။တော်လန်ရေးက3နှစ်ကျော်ကြာလာခဲ့ပြီဖြစ်သလိုတပ်ဖွဲ့တိုင်းမှာလည်းစစ်စွမ်းရည်ဟာအတော်အသင့်ပြည့်ဝလာပြီဖြစ်လို့အခုလိုအညာဒေသတော်လန်ရေးအထူးတပ်ဖွဲ့အဖြစ်တည်ထောင်ခဲ့ကြတာလို့ပြောပါတယ်။ကျွန်တော်အညာဒေသရဲ့လို့ကျွန်တော်တို့စီရေးလှုပ်ရှားမှုနည်းမြေပို့ပြီးတော့ကျဲစီမယ်ပေါ့နော်စီရေးလှုပ်ရှားမှုတွေမှာပို့ပြီးတော့အစွမ်းထက်စီမယ်ဆိုတဲ့စွမ်းရည်မြင့်တင်နန်းပေးတာပါဒီလိုပဲစွမ်းရည်မြင့်တက်ရဲ့လို့ကျွန်တော်တို့ဖြစ်စေချင်တာပေါ့နော်ဒီလိုစေနာတွေကြောင့်ဒီလိုတက်ဖွဲ့ကိုတည်ထောင်ခြင်းဖြစ်ပါတယ်အဲဘာကြောင့်လဲဆိုရင်တော့ကျွန်တော်တို့အသက်တွေကအလကားမရဘူးပေါ့နော်ရဲဘော်ရဲမေတွေထပ်မံပြီးတော့အကြဆုံးနေနေနဲ့အောင်မြင်မှုများများရအောင်ကျွန်တော်စွမ်းရည်တွေကိုကြည်ဝါဒါနဲ့အကြီးငယ်စွမ်းရည်နောက်ဘူကာယစွမ်းရည်စစ်ပြူဟာပိုင်းကိုနော်ပြူဟာခင်းခြင်းမှာစစ်စွမ်းရည်တွေပို့ပြီးတိုးဝလာအောင်လို့ကျွန်တော်တို့ထပ်ပြီးတော့မုံမှန်ကျင်နေဆိုတဲ့စိတ်နဲ့ဒီလိုပဲဝိုင်းပြီးတော့အကုန်လုံးဝိုင်းပြီးတော့ဒါတည်ထောင်လိုက်ကြတယ်ပေါ့နော်အညာဒေသတော်လိုင်းအစမှာလက်လုံတူမီတနက်တွေနဲ့တိုက်ပွဲဝင်လာကြတဲ့ကာကွယ်တပ်ဖွဲ့ဝင်တွေထဲမှာအညာဒေသတော်လိုင်းအထူးတပ်ဖွဲ့ဝင်လည်းပါဝင်ခဲ့ပါတယ်။အခုတဖန်အဖွဲ့အစ်အမည်တင်နဲ့ထွက်ပေါ်လာတဲ့အချိန်မှာလည်းဗန္ဒာရေးခက်ခဲတွေရှိနေတာကြောင့်လက်နက်ခဲယံဝယ်ယူဖြည့်တင်းမှုအတွက်အခက်အခဲတွေရှိနေတယ်လို့သိရပါတယ်။ငကိုတွေကလည်းလုံလာခဲ့တယ်ဒါပေမဲ့ဒီအချိန်ကျတော့ကျွန်တော်တို့အဖွဲ့အစ်အမည်တင်နဲ့ထွက်ပေါ်လာတဲ့အချိန်မှာအခုဆိုရင် VPN တွေပိတ်ထားတယ်လို့အများသောအားဖြင့်တည်င်းဖုံးအုပ်မှုပေါ့နော်တည်င်းဖြန့်ကျက်နိုင်မှုအရန်အားနည်းတဲ့ဆိုတဲ့အချိန်ကျွန်တော်တို့အခက်အခဲတွေရှိတဲ့ကြားနေပြီးတော့ကျွန်တော်တို့ထွက်လာတာဖြစ်တဲ့အတွက်ဒေချာပါတယ်ကျွန်တော်ဗန္နာကြီးအခက်အခဲရှိတယ်ထို့အတူပဲဗန္နာကြီးကဘာကြောင့်လဲလို့မေးရင်လက်နက်ခဲရန်ဝယ်ယူဖြည့်တင်းမှုအတွက်အခက်အခဲတွေရှိတယ်ပေါ့နော်အဲ့ဒီအခက်အခဲတွေကိုတော့ပြည်သူများသိပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့အများဟိုအချိန်ချင်းထပ်ပြီးတော့လည်းမပြောချင်ပါဘူးဒီတော်လာနေတဲ့ပြည်သူတွေအားလုံးကိုလည်းကျွန်တော်အားနာပါတယ်ဆိုတော့အားလုံးလည်းဘေးကင်းလုံခြုံစွာနဲ့ဆက်လက်တော်လှန်နိုင်ကြပါစေလို့ပြောပါရစေ